18 January 2015 CCO ဟို female poodle ဒီခွေးလေးอ่ะဆိုရင်လွန်ခဲ့တဲ့တလားอ่ะဆေးကန်းကို skin infection ဖြစ်တဲ့ ring run ယောဂဖြစ်ပြီးတော့มาရောက်လာတာဖြစ်ပါတယ်အဲ့ဒီ ring run infection อ่ะဆိုရင်သူ့ရဲ့တကူလုံးမှာလုံးမဖြစ်နေပြီးတော့မှဒီပါဇက်နားလေးတွေမှာဆိုရင်လည်းပဲပို့ပြီးတော့ဆိုးတာကိုတွေ့ရပါမယ်ဒီနေရာကျန်းပြီးတော့မှအမွှေးလုံးဝမပေါက်ပဲဖြစ်နေတာကိုတွေ့ရပါမယ်စိတ်ကန်းကိုရောက်လာပြီးလို့ရောက်လာပြီးတဲ့အခါမှာသူ့ကိုအမွှေးတွေကိုတကိုယ်လုံးအမွှေးတွေရိတ်ပေးလိုက်မယ်ပြီးသက်တော့ anti fungal shampoo ကိုနဲ့လျှော့ပြီး anti fungal shampoo ရဲ့ anti fungal tablet တွေပေးပြီးတော့ပေးလိုက်တဲ့အခါမှာဆိုရင်အခုနောက်တလားနေလို့စိတ်ကန်းကိုပြန်ရောက်လာတဲ့အခါမှာသူရဲ့ဟိုယောဂလက္ခဏာတွေကတော်တော်များတက်တာသွားတော့တွေ့ရပါမယ်ဒါပေမဲ့အကုန်လုံးတော့မတက်တာပါဘူးဒီမှာတော်တော်အနီးစက်ကလေးတော်တော်များမရှိတော့ဘဲနဲ့အားလုံးဟိုအားလုံးဒီပါပျောက်ကင်းတယ်လို့ဖြစ်နေတာကိုတွေ့ရပါမယ်အခုချိန်မှာပြန်လာပြတဲ့အခါမှာဒီပါဇက် area ပါဇက်နားမှာလည်းပဲအမွှေးတွေတော်တော်များပြန်ပေါက်နေတာကိုတွေ့ရပါမယ်တိုဘိုင်ယိုဘက်